ตัวมาဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်တို့အခုအတိဆောက်လုပ်မယ်ဒီကက်ပီတယ်ကမ်ပိန်းအတွက်အထူးသဖြင့်ကျွန်တော်တို့ဗမာလူမျိုးတွေဗမာမိသားစုတွေအတွက်အများကြီးပို့ပြီးတော့မှာအရေးကြီးပါတယ်ပြောချင်တာကတော့ဘာလို့လဲဆိုတော့ဒီကျောင်းမှာမာလူမျိုးတွေညစ်တိုင်းတနေ့ပြည့်တနေ့အများကြီးတိုးတက်လာတာနဲ့အမြအခန်းကျောင်းခန်းတွေကတော့မဆန်တဲ့ခါကျတော့ကျွန်တော်တို့ကျောင်းတွေကိုအတိဆောက်လုပ်သွားမှာဖြ